အခုတော့နေရာဘောင်းစုံအကြောင်းစုံအစီအစဉ်ကိုလှည့်ပေးကြပါရစ်ကိုနိုင်ငံမှာဝန်စာရှာဖို့အဆင်မပြေလို့နိုင်ငံတကာသွားပြီးတော့အလုလုနေသူတွေဖို့စစ်မီးတောက်လောင်နေတဲ့မြန်မာနိုင်ငံမှာကျန်ခဲ့တဲ့မိသားစုတွေမိတ်ဆွေတငယ်ချင်းတွေရဲ့လုံခြုံရေးအတွက်အဆင်ပူပန်နေကြရတာပါဒီမှာပဲခူးတိုင်းညောင်မင်သာရွာသားကိုကျော်လွင်လည်းပါဝင်ပါတယ်ပြီးခဲ့တဲ့မေလရက်တရက်မှာတော့သူ့ချစ်တဲ့မိသားစုတစုလုံးသူ့ရုပ်တရက်ချန်သွားခဲ့ပါတယ်ညောင်မင်သာရွာကအဖြစ်ဆိုးကိုကြံရစ်သူကိုကျော်လွင်ပြောပြထားတာနေရာပေါင်းစုံအကြောင်းစုံအစီအစဉ်မှာရှုစားနိုင်ပါတယ်မညညူလွင်စီစဉ်တင်ဆက်ပေးထားပါတယ်ရှင်မြန်မာနိုင်ငံမကူတိုင်းညောင်မင်သာရွာသားကိုကျော်လွင်ဟာလွန်ခဲ့တဲ့10နှစ်ကျော်လောက်ကလေးကထိုင်းနိုင်ငံမှာရွှေပြောင်းအလုသမာဘဝနဲ့အလုလုကန်ရင်းမြန်မာပြည်ကမိသားစုတွေကိုထောက်ပံ့ပေးနေသူတူဖြစ်ပါတယ်ဒီလိုနေရင်ပြီးခဲ့တဲ့မေလတွေမှာတော့ကိုကျော်လွင်တယောက်မြန်မာပြည်မှာကြံရစ်ခဲ့တဲ့မိသားစုတွေရဲ့မမျှော်လင့်တဲ့တည်င်းစိုးတစ်ခုကိုကြားခဲ့ရပါတယ်ကျွန်တော်တို့မိသားစုကလွန်ခဲ့တဲ့6ရက်5လ2023ပါဗောနော်ပြောမှာစစ်တပ်တွေဖမ်းဆီးပြီးတပ်ဖြတ်ပလိုက်ပလိုက်ကြတပ်ဖြတ်ပလိုက်ဆိုတာဘယ်လိုတပ်ဖြတ်လဲဆိုတော့ရွာဘက်ထဲမှာတိုက်ပွဲတွေဖြစ်နေလေတိုက်ပွဲတွေဖြစ်တယ်ဆိုတော့ကျူတီမျိုးလည်းကျွန်တော်ဘက်ကစစ်စင်မိသားပဲဒီလိုမျိုးတိုက်ပွဲတွေဖြစ်ရင်ဘယ်လိုမျိုးပြေးရမလဲလွှားရမလဲဆိုတော့ဟိုအရင်ကကျွန်တော်ဘက်နဲ့မြေတွေကကြမ်းတမ်းနေဆိုတော့အဖေတွေအမေတွေကအကုန်လုံးတိခဲ့တယ်လေတိခဲ့တော့တိုက်ပွဲဖြစ်လာတယ်စစ်ရေးပြင်းထန်လာတော့အဲ့ဒါနဲ့ရွာပြင်မှာထွက်ပြီးတင်းချောင်းတယ်။ရွာပြင်မှာထွက်ပြီးတင်းချောင်းတော့လေဘယ်လိုပြောမလဲအပတ်ထဲလက်နှက်ကြီးပါကြားတယ်ကျွန်တော်တို့ထွက်ပြီးတင်းချောင်းတဲ့နေရာတွေမှာအဲ့ဒါနဲ့ရွာကြီးပြန်ကတ်တော့ရွာကြီးမှာကျွန်တော်တို့ရွာနောက်ဖေးရဲ့ရွာကြီးတွေမှာပေါ့နော်ပုံရင်းနဲ့ပဲအဲဒီစစ်တပ်မိွားတယ်ပေါ့စစ်တပ်မိွားတယ်ဘယ်လိုမိွားလဲဆိုတော့မနက်ခင်းပိုင်း10နာရီ9နာရီလောက်မိွားတယ်9နာရီလောက်မိွားတော့ဘာမှမသိဘူးလေရွာကြီးထဲမှာ6ကျက်နေတယ်ဆိုတော့ပြေးလွှားနေတယ်ဆိုတော့သူတွေကတရွာလောက်မရှိကြအောင်မရှိကြတော့ဒီတည်င်းကိုဘယ်သူမှလည်းမသိပေးဆုံးပဲမှသိလဲဆိုတော့နေခင်းနှစ်နာရီလောက်ကြာမှသူတို့တက်ဖြတ်ပြီးရောမီးရှို့ပြီးရောအဲ့ဒီအပုံနဲ့တက်တွေ့တယ်ငယ်ရီအပါဝင်ညောင်မင်သာရွာသူရွာသား19ဦးကိုစစ်တပ်ကမီးရှို့တပ်ဖြတ်ခဲ့တဲ့အကြောင်းအဲ့ဒီအချိန်ကသတင်းတွေမှာပါခဲ့ပြီးဒီလိုတပ်ဖြတ်ခံရသူ19ဦးထဲမှာကိုကျော်လွင်ရဲ့မိသားစုဆွေမျိုးအရင်းအချာ9ဦးပါဝင်ခဲ့ရတာပါကျွန်တော်ရဲ့မိသားစုအရင်းအချာဆိုရင်အဖေအမေအမကြီးအမလေးကျွန်တော်တူမကျွန်တော်ညီမကျွန်တော်တူလေးတူမမိသားစုအရင်းအဖေညီအကောလုံး6ယောက်ပါပါတယ်ကျွန်တော်တို့မိသားစုအရင်ဆွေမျိုးတွေပေါ့အနာပတ်ဝန်းကျင်ဆွေမျိုးတွေရောအကောလုံးတနေ့တည်းမိရ19ဦး19ဦးလုံးတက်ပြပလိုက်တယ်တူလေးဆိုရင်4နှစ်5နှစ်ပဲရှိတယ်4နှစ်5နှစ်တူမလေးလည်းဒီလိုပဲအသက်ငယ်ငယ်ပဲ4နှစ်5နှစ်အရွယ်လေးပဲတူမလေးနဲ့တူလဲဆိုအဖေဆိုရင်အသက်85နှစ်အမေဆိုရင်84နှစ်ပေါ့နော်အမကြီးဆိုရင်55နှစ်အဲ့လိုမျိုးအသက်ရွယ်တွေအသက်ကြီးပိုင်းနေတဲ့လူငယ်ပိုင်းတွေတက်ဖြတ်သွားကြတယ်။ကျွန်တော်ကတော့အဲ့ဒီမျိုး9လပိုင်း10ရက်နေ့မရောက်ခင်ဒီ9လပိုင်း10ရက်9ရက်နေ့ထိအဲ့လိုမျိုးဖေးနဲ့ဖုန်းပြောနေကြလေ။ဗီဒီယိုကောနဲ့ပြောနေကြ။ကျွန်တော်ကပြန်မယ်အိမ်ပြန်မပြန်ပြစ်လာလဲကြာပြီဗျ။အိမ်ပြန်လာလဲမဟုတ်ပါတော့။တကယ်ပြောငါသားရဲ့နိုင်ငံရေးရှင်းနေမကောင်းလို့မလာသေးနဲ့အောင်ဆိုလို့တာကျွန်တော်မပြန်လေးရ။ပြန်မှုကျွန်တော်စီစဉ်နားရတယ်ကြာပါဗျ။ဘယ်ဆိုဘယ်လိုမျိုးလဲဆိုတော့အဖေကတော့ပြောတယ်ငါသားတို့အမှန်နေရတာဖေးစိတ်ချမ်းသာတယ်လုံခြုံတယ်ပေါ့နော်အဲ့ဒါတော့ပြောပါရတယ်မြန်မာပြည်ရမယ်အေဂျင့်ဟုတ်ပေါ့နော်အဲ့လိုမျိုးတွေပေါ့ပြောပါရတယ်ဗျအဖေးရောဘယ်လိုပြန်ပြောပြလဲဆိုအဖေးကျမရေးကောင်းနေပေါ့နော်အဖေးကျွန်တော်အစဉ်ပြေတဲ့တနေ့ပြန်လာမယ်ပေါ့နိုင်ငံရေးအခြေအနေကောင်းဝိုင်းပြန်လာမယ်ပေါ့အဖေးရဲ့ဒီလိုမျိုးပဲကျွန်တော်ကဖုံးဆက်ပြီးပြောပြောထားတယ်ဗျအဖေးကတော့ကျွန်တော်လွမ်းတာပေါ့ကျွန်တော်လည်းမပြန်လာကြပြီဆိုတော့အမေနဲ့လည်းဖုံးပြောပြတယ်နေ့တိုင်းပဲပြောပြတယ်ဒါကတော့ကျွန်တော်အမေကျွန်တော်တို့ရွာလေရသတားလို့အဘိမရိုက်ထားတဲ့ပုံလေအမေကတော့ပြောတယ်ငါသားကျမကြီးကယူဆိုင်ပေါ့နော်အမေတို့စိတ်မပူနဲ့ပေါ့ကျွန်တော်ကလည်းမျိုးတော့အမြင်မှားတယ်မြတ်
ta cho nó phê vào nó ta cho nó mê ta phê gì cho nó u lê yên vào nó ta cho nó mà gì rồi ta cho nó mà nghề ta mà nghề giàu cha vào nó ta mà yên ta nhị mà yên ta tu mà ta lại tu tu mà lê đi vào nó nhị mà mùi thai lại tu lê tu mà lê vào thế à đó cho nó u lê yên mê lê cho nó lại phong biểu u lê này phê này biểu bây giờ này u lê này đã khai sắp biểu đấy cho nó u lê này cao lắm rồi chỉ là nhị cô nhau về chỉ để vậy u lê này အဖေနဲ့ညီကိုညာပဲအမွေးချင်းရအမေဆိုရင်လေမိသားစုအမေတို့မိသားစု၄ယောက်ကျန်တာအငယ်ဆုံးတယောက်ပဲကျန်တော့တယ်ခင်ဗျအဲ့လိုမျိုးကျန်တဲ့အမားတွေကတော့အိမ်ပေါ်မှာဆိုအမေတို့ဖေတို့နဲ့ပြုံပြုံအမြဲပြောပြတယ်ပြကျွန်တော်တို့မှာဗာပြစ်မှမရှိတာဗျာဗာပြစ်မှမရှိတဲ့လူတွေဘာလို့ဒီလိုမျိုးယောက်ျားကြီးတွေဖြစ်ပြီးတော့ဇက်နဲ့ကြီးအာကိုနဲ့မိရှိုးရတာလဲကျွန်တော်ပြောတာကျွန်တော်တို့ပြည်သူတွေတို့ဗာအပြစ်မှမရှိတဲ့ပြည်သူတွေတတ်တော့ဘာလို့သူတို့ကနိုင်ကျင့်နေရတာလဲကျွန်တော်ပြောချင်တယ်ကျွန်တော်တူလေးဆိုရင်လေးနှစ်ပဲရှိတယ်ရှင်အရင်နဲ့ပြုတ်ချင်တာရှင်တော်မပြုတ်ပါချာလုံခဲ့တော့လုံခဲ့တော့နာပိုင်းချာကနာပိုင်းချာကဝတ်တတော်ဘဝတတော်ဝဲလုံးဝဲလုံးကြောင်သွားကြတော့ကြောင်သွားကြတော့ဦးဝင်းအောင်ဦးဝင်းအောင်တော်လှတော်လှဘခင်အောင်ဘခင်အောင်မတန်တန်ဝေမတန်တန်ဝေမောင်ဆက်ပိုင်ဟိမောင်ဆက်ပိုင်အစာချစ်တော်အစာချစ်တော်မိသားစုညာနေတကောမိသားစုညာနေတကောတော်ခင်ကြီးတော်ခင်ကြီးတော်တန်တန်ဆွေတော်တန်တန်ဆွေမတ်တဲ့နေစံမတ်တဲ့နေစံဦးဝင်းမြတ်ဦးဝင်းမြတ်တို့တို့ဒီသတင်းစိုးကြီးကိုကြားလိုက်ရတဲ့အခါကိုကျော်လင်းသာမကသူ့ရဲ့လူဖော်ကိုင်းဘက်တွေခမရလဲမယုံနိုင်လောက်အောင်ဖြစ်သွားခဲ့ကြရတယ်လို့ဆိုပါတယ်ခလေးလေးလေးပါပါတယ်လေးနဲ့ငါးနဲ့ရွယ်လေးကျွန်တော်အခုပြောကျွန်တော်စိတ်သိမ်းထားတယ်အဲ့ဒီနေရာကျွန်တော်တငယ်ချင်းနဲ့ကျွန်တော်လည်းကျွန်တော်တို့ကတနေ့ကိုတစ်ခါလောက်ဖုန်းပြောရတယ်လူချင်းမတွေ့ရင်တော့မှဖုန်းကနေ့တိုင်းပြောတယ်အဲ့ဒီကတော့ကျွန်တော်မမရကျွန်တော်တငယ်ချင်းကိုအလုပ်ပြန်လွှတ်တော့စနစ်ထိုးပြီးတော့ကျွန်တော်သူ့ဖုန်းဆက်တယ်ဖုန်းဆက်တော့သူဖုန်းမကန်ဖုန်းမကန်တော့သူ့ကျွန်တော်အတန်ပို့တယ်မင်းဘာလို့ဖုန်းမကန်တာလဲဆိုတော့ဒီနောက်ခါကျွန်တော်ဖုန်းဆက်သွားတဲ့ခါကျသူကျွန်တော်ဖုန်းကန်တာဘာဖြစ်လို့လဲညီလေးလို့ပြောလေလို့မင်းအဲ့လိုတခုခုဖြစ်ရင်ပြောမရမှာဗောလို့ဒီလူတွေပဲရှိတယ်လို့မင်းငါတို့ကမပြောဘူးဘသူ့ပြောမလဲဆိုတော့မှသူမိသားစုတဲ့စစ်တကဖမ်းသွားလို့တဲ့အဲ့ဒါကျွန်တော်ညနေမှာစို့သွားတယ်အဲ့ဒီတော့ညနေကင်းမှကျတော့အလုံးလွတ်တဲ့ခါကျတော့ကျွန်တော်တို့အတူတူပဲ OD ရှိတော့ပြန်လာတယ်ပြန်လာပြီးတော့အဲ့လိုပဲပြောလာတာဗောညီလေးပြန်လွတ်လာပြီလားပါညာမေးတဲ့ခါကျတော့မလွတ်လာသေးဘူးတဲ့ဆက်သွယ်မရဘူးတဲ့သူပြောတယ်ညကမှလည်းကြာရောကျွန်တော်တို့အဲ့ဒီရန်ကုန်ခေတ္တသတင်းအနေနဲ့တော့တက်လာဒီလိုပဲမိချိုတက်လာပြီတဲ့မိချိုတက်လာပြီဆိုတော့ယုံတော့မယုံဘူးအဲ့ဒါကျွန်တော်ဆင်းလာပြီးတော့အခန်းမှာကျွန်တော်ဘာမှမလုပ်နိုင်ကျွန်တော်တကယ်ကြီးတော့ပြောပြောကျွန်တော်ကမျက်ကြီးကြားလာပြီးတော့သူလည်းမှရုပ်ကြုံပြပဲဖြစ်သွားတယ်အဲ့ကျွန်တော်နှစ်သိပ်တာပါဘလို့စကားနဲ့မှနှစ်သိပ်လို့မရဘူးဒီကိစ္စမျိုးကတမိသားစုလို့ကျွန်တော်ညီနေပြန်ရင်တော့မှပဲသူ့မှာဘသူကြည့်ပြန်အိမ်ဝဲရှိတယ်မိသားစုဘာမှသူ့ကိုကြိုးစရာမရှိတော့မပြန်ဘူးဆိုရလေသူမှဆယ်စုနှစ်တခုလောက်ချင်းနေပြီ။တော့ရမ်းခံလာတယ်။ကောင်းနေမှလူစိမ့်မရှိတော့ဒီစကားတွေကကျွန်တော်မပြောကျင်တော့ကျွန်တော်တော့မေ့တာ။ဘူးပြန်ပြောရတာကျွန်တော်တို့ကိုင်းတန်းချင်းဆိုဘယ်တော့ခံစားရမလဲကျွန်တော်တို့လောက်ခံစားနေရ။ခဏရတုဖိနေတုမင်းနဲ့တူဖုံးပြောတယ်။ကျွန်တော်ဝင်ပြီးတော့ဆာနောက်တယ်။နောက်နေရမှာထုံလေးပါလေးပတ်စပ်လေးပါလေးမှတို့ပို့ပေးသေးတယ်။ပတ်စပ်လေးထုံလေးရောက်ပြီးနောက်တရကြော်ကြတော့ဖြစ်သွားအမဖြစ်သွားတော့ကျွန်တော်လည်းစိတ်မကောင်းဖြစ်တာပေါ့ကျွန်တော်တော့မှမယုံကျွန်တော်လောကနေပြန်လာပြန်မဟုတ်သေးပါဘူးဟုတ်ပါမလားကျွန်တော်ဖုန်းဆက်ကြည့်ပါဦးကျွန်တော်ပြောဟုတ်တယ်တဲ့ဖြစ်သွားပြီတဲ့သူတို့ကထင်အောင်မလေးလာလောက်ရလားမသိပါဘူးဒါပေမဲ့စိတ်ထဲလည်းလုံးဝမကောင်းရှင်းမလားလုတ်တဲ့နိုင်မလုတ်တဲ့နိုင်လေဆိုရင်သူတို့ရမလုတ်တဲ့နိုင်6လုံးမှားတယ်အမှားကြီးအမှားစရိုက်လုံနေတဲ့အတွက်ဘာလို့မှသူတို့ထောက်ခံမှုမရှိတော့စစ်စိုးကလည်းအမပီရှင်းပြောမှန်တရားမှန်တရားပဲလို့ရင်တမန်လဲလုံလဲစားတောင်ရလုတ်ကင်သူတွေဈေးဆိုင်ဖွင့်စားနေသူတွေဖြစ်တဲ့သူမိသားစုကိုတတ်ဖြတ်လိုက်တာဟာသူတို့ရဲ့ပိုင်ဆိုင်မှုတွေကိုလိုချင်တာကြောင့်ထင်တယ်လို့တော့ကိုကျော်လင်ကပြောပြပါဗျ။ဘုသူတွေတတ်လဲဆိုတာစစ်တပ်တွေတတ်ပလိုက်တယ်ဆိုတာဟုတ်။အိမ်သားဝင်းကျင်ကအမတယောက်ကပြောကြလို့သိရတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မိသားစုစာဖန်တဲ့အချိန်မှာစစ်သားတွေကခေါ်တယ်။
ลาลาทั่วลาทั่วลานั่นรู้บ้ามันไม่เล่ากูลงจมนั่นยามันนี่อามันไม่ลงจมสู่อารมณ์โยบโยเสตตาดีขอวาดเอาเมียเมียนอามะเดียวกว่าโยบยาเลยอาจารย์รู้เสตตาแต่เดี๋ยวจะน้องที่จะโยเลยยาไปคนนี้เชื่อเชื่อโยยาเราจะน้องรู้ว่าชีเดียช่วงวิบิสีเรียดอภัยไปตั้งสีเรียเลยจะน้องรู้อภัยไอ้หน้าอุจิสุรและอะไรอามะดีเลยตัวชีเดียบิสีเรียอภัยสิบละอัฐาเลยสุรไอ้ที่ช่วงวิบิช่วยวาดตัวตัดพิบไปเลยอะไรอยู่อะไรพี่รอไอ้มัวดูเจเนียยาเรตัวอยู่เลยพี่อุลียาสีแดงยาวเนาะสีแดงพี่สีดีเลยตัวอยู่ก็ยาเลยครับเย็นวันจันทร์เราเองเนี่ยจะลงยูเรมูชิมตั้งเชียงมีอะไรลูมันนี่เลยนั่นละโดดด้วยมาแบบพี่รู้มีรู้มีชีวิตนั่นละโดดด้วยมาแบบจะลงยูเชื่อตัวจ้าเลยไอ้จันทร์เราเองเนี่ยแต่ตัวเองเชื่อมันไม่เป็นเนี่ยเป้าวิ่งลงยูเชื่อตัวจ้าเลยไอ้เย็นวันจันทร์เราสียาวเนี่ยเลยกองเจ้าสายเลยเนี่ยจะลงยูนี่ทางจ้าเลยพอน้ามาจันทร์เราอมาเองจันทร์เราอมาอะอาม่าเย่ยาวใจเย่ตุมาลีเย่เปล่าไอ้คนเนาะมีด้าสุอาลุนีบาเมชิโร่เร่เชม่าเองอุปยันเจมเบเม่เมปยานายดีเร่เชนีริจาวมีด้าสุเร่ด้วยอเวียนิเบะลู่จางกามุกุตุเร่ปิวเปนิยาราบาจันโอเลมิโอตียาเร่เชม่ามีบาเร่เมชิโร่ซงบาวาวีสุโรကျွန်တော်ဒီမှာအလုပ်ပိတ်တဲ့ရက်မှာကျွန်တော်ရှမ်ဖုန်းကြောင်းမှာတွားပြီးတော့ရေစက်ရှာတရားနာပေးတယ်ပြီးတော့ကျွန်တော်တို့အဆောင်မှာကျွန်တော်တက်နိုင်တယ်လို့ပေါ့နော်ဖုန်းကြီးနေပင့်ပြီးတော့ကျွန်တော်အလှူတန်းလုပ်ပေးရခင်ဗျာအခုလည်းအလှူတွေပါရှိလို့ရှင်ကျွန်တော်အဖေမိတွေ့ရည်ပဲကျွန်တော်ရည်စုကြီးလုပ်ပေးတယ်မိသားစုတွေ့ပေါ့နော်ကျွန်တော်မိသားစုတွေ့ကျွန်တော်မြန်မာပြည်ပြန်မယ်ဆိုရင်အတော့ကျွန်တော်တူမလေးတယောက်ကြံပါရခင်ဗျာမြန်မာပြည်မှာအဲတူမလေးကတော့ဘာလို့ကြံနေခဲ့လဲဆိုတော့သူကအဲ့ဒီနေရာအဲ့ဒီဖြူမျိုးဘက်ထဲကိုသူ့အမတဝင်းခွဲနေပေါ့နော်ဟုတ်ပါသွားအလုတ်ကိစ္စနဲ့သွားလိုက်တဲ့အချိန်မှာရွာဘက်ထဲပြတ်မလာဖြစ်တာနဲ့ကြံ့နေခဲ့တယ်ခင်ဗျာအခုအချိန်မှာကျွန်တော်ပြန်ကျင်တယ်ပြန်လို့မရတယ်ကျွန်တော်မိဘတွေအတွက်လည်းကျွန်တော်အလှူပြန်လုပ်ပေးခြင်းတယ်ဘလို့မှပြန်လို့အဆင်မပြေလို့ကျွန်တော်မပြန်ရရကျွန်တော်ပြန်ကျင်တာပေါ့ဗျာကုချိုလွင်လိုပဲကိုတိုင်းပြည်ထဲမှာစီးပွားရေးအခက်အခဲတွေကြောင်းတိုင်းတစ်ပါးထွက်ပြီးပြင်းပြင်းထန်ထန်နဲ့ရရအလုပ်လုပ်ကြရင်ရှာဖွေနေကြရသူတွေအဖို့အလုပ်ပင်ပန်းမှုတွေရှိနေတဲ့တစ်ချိန်တည်းမှာပဲမြမပြည်မှာကြံ့ရင်ခဲ့တဲ့မိသားစုတွေအတွက်ကလည်းနေ့စဉ်နေ့တိုင်းအချိန်နဲ့အမျှပူပန်နေကြရတာပါရှင်